Okay, Suro, kuna father got the nilo. Pucha baby dubbing Suro. Father let more be not being a don't do John repair machine linary. She made do yare. Dama moon level in him a shitty hale. Pure one or not a chapter. Talking lay my father will not be in a cool question answer. Change by there, no. ไอ้เนี่ยไอ้แมชชีนเลนเนอร์เว็บพี่ป่ะเนาะไอ้เนี่ยไอ้พี่กูติชินน่ะเว็บพี่คุณน่ะเปล่าตัวอะไรเนี่ยมาไอ้เนี่ยมาฟาราตี้เราตะคู่เมจินน่ะอะคู่อ่ะบาเมจินแล้วสรแล้วซอซอปันตรงอ่ะดิโกเวนโกเวนชัตเตอร์รู้บารู้เนี่ยปัดเต็มมาจ้าอ่ะละตะคู่สิรออะคู่จรเราดิเป้ป้ายมาคิดซ้ําเลยล่ะอ่ะ unitive and procreative meaning no hello there unitive and procreative meaning so ka ma ဒီတုံးနဲ့သူဟိုမှာတုံးနဲ့သူပေါင်းဆက်မယ်ဟိုမှာသူတို့သားနဲ့အမျိုးသားနဲ့အမျိုးသမီးနဲ့သူတို့ချစ်ချင်းတာဖြင့်နှုတ်နှုတ်မဟုတ်တော့သူဒီဖြစ်သွားတယ်ဆိုတော့အကြောင်းဘာမှဒီလက်သက်ချင်းများချင်းဘာမှရွယ်ချက်ပေါ့နော်ပြီးတော့မှာပိုကရိတ်တစ်မီနင်းဆိုတာဒီလက်သက်ချင်းများချင်းအဖြစ်သူတို့မှာတာသမီတွေရရှိလာမယ်တာသမီတွေကိုသူတို့ဘုရားရှင်ပြောထားလို့ပဲပေါ်ပြကြအောင်ဆိုတဲ့အရာနော်အဲ့
kuye ho no pa le ma tru tru ye chi chi mit ta ma atu ni de atu ni de kha ma atu ni chin a phin unitive meaning tlong twa di shi de so le a dei be tet yaw de da mai di a nga ku won saung le kha ma ba phit la le so ro ya di tu ye ho no yi ye chin ne lwe twa de ai kha ma pi lo ma le di mi khin ye เมตตาริบ่เนาะมิเขเมตตาริอ่ะแล้วเว้ยที่ตู้เยโกวินโกวินต้วมาชื่อเส้นล่ะบาชื่อเส้นเมตตาริอ่ะตู้กลีเนี่ยขันษาได้อะเจ้ามะรู้ที่ตู้เยยูนิตี้มีนิ่งเนี่ยเนาะเซนจินเพลล้วยตัวได้ด้วยที่ตีนตัวนี่คือมาอีงาโกวินส่งน่ะบารู้ว่าตึกอ่ะไม่ปิ้วแล้วไม่ครับอภิจีรอ่ะไม่ใช่ว่าฟ่าล่ะอภิจีรอ่ะไม่เข้าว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 ะอภิจี
ကျွန်တော်တို့ကဒီဘက်ပိုင်းမှာအဲ့ဒီတရုတ်ပြည်နဲ့နယူးယောက်ဆိုတော့တရုတ်ပြည်ကိုသွားမှအငါကိုယ်ဝင်လွယ်ပြီးတယ်ပြီးတော့မှပတ်ဆံယူတယ်ဆိုတဲ့အပိုင်းတွေပါလေကြားနေရလို့လေဖရာဟုတ်တယ်အဲ့ဒါသူတို့ကကိုဝင်ရပြီးဆိုလို့ရှင်တော့အဲ့ဒီအငါကိုဝင်ငါတဲ့ယောက်ျားကနေမှကလေးကိုခါတဲ့အပြတ်ယူသွားလိုက်အဲ့ဒီအငါကိုဝင်လို့တဲ့မိမဟုတ်တော့ခါတဲ့ပြန်သွားခိုင်းလိုက်ဆိ
ဒီပုခရိစစ်ဆိုတဲ့ဒီကလေးကိုမွေးဖွားခြင်းရဲ့နော်ရည်ရွယ်ချက်နဲ့ရည်ရွယ်ချက်နဲ့ဆန့်ကျင်နေနော်ဒါသူတို့ရဲ့ကိုခန္ဓာဟိုဟာအတွက်ပဲဘောလုံးပိုက်ဆံရှာဖို့အတွက်အတုံးပြုလို့ဖြစ်သွားတယ်အဲ့လိုဆိုတော့ပြီးတော့ကိုယ်ကကိုယ်ဝင်ကကိုယ်မိခင်ဝင်ထဲမှာရှိတဲ့ခါမှာမိခင်ရဲ့ဟောနော်ဒီချစ်ချင်းမေတ္တာတွေရရှိတယ်ဆိုတဲ့အကြောင်းအရာလည်းရှိတာအဲ့ဒါကြောင့်
ဟုတ်တယ်လေသူ့ရဲ့သွေးသားတော့ပါတော့မှာပဲလေတော့ဘူးပြီးဟိုကိုယ်ဝန်ဆောင်ပါလေဆိုတော့အဲကိုတော့ပြောတဲ့အထက်မှာတော့တခုတော့ကျွန်တော်အတိတရားတခုရတာတခါတော့ရှိတယ်ဘုရားသခင်ကလူတွေကိုဖန်ဆင်းတဲ့အခါမှာတူးနဲ့တူးမတူးဘူးတဲ့ပါရမီတွေကလည်းတူးနဲ့တူးမတူးဘူးလို့ဆိုတာကိုလက်ခံထားဖို့လိုတယ်ဆိုတော့နေရာမှာအခုတော်တော်များများလူတွေက အဲအဲ့ဒီဟာကိုမသိဘဲနဲ့လက်မခံနိုင်ဘဲနဲ့တယောက်တယောက်ပါရမီကြီးမတူဘူးမတူရအောင်လက်မခံနိုင်ဘဲနဲ့မသိတဲ့အတွက်ကြောင့်တယောက်တယောက်မနာလို့တွေဖြစ်တယ်တယောက်တယောက်တိုက်ခိုက်တယ်တယောက်တယောက်အဲသူကတော့ဘာဖြစ်လို့ငါကတော့
ไอ้ผิดชินน่ะบ่มันผิดผู้ตูก็တော့ผิดနေတယ်ဆိုပြီးတော့ဒီဒီတယောက်တယောက်အတိုက်ခိုက်တွေလူတွေတတ်မိုးမထလာတဲ့အရာတွေอ่ะဒီဟာကိုလက်မခံနိုင်တဲ့လူတွေမှာဖြစ်နိုင်မှုအများဆုံးဖြစ်နေတယ်လို့ကျွန်တော်လက်ခံမိတယ်။ဟုတ်တယ်အဲ့ဟောဟောဒီပါရမီကဒီတူးနေတူ unique ဒီလောကမှာရှင်တန်တဲ့ခါမှာလည်းပဲဒီပါရမီအဖြစ်သူ့အသက်ရှင်စေခြင်းနဲ့เนาะအဲ့လိုသူ့မှာရည်ရွယ်ချက်ရှိတာအဲ့ကြောင့်သူကိုယ်လူသားနေနဲ့ဟိုလူအပ်လဲဆိုတော့ဒီဖျားသခင်ပန်းစင်းထားတဲ့ပေးထားတဲ့ပါရမီကိုကိုကချီချီနက်နက်နဲ့လက်ခံဖို့အတွက်လိုတယ်တင်းချွတ်တဲ့သူ့မတူဘူးနော်ဥမာဒါတော့ဒီအိုင်ဂျူတို့ပါတော့เนาะအဲ့မှာဒီကိုယ့်ရဲ့အိုင်ဂျူကမြင့်လာတချို့ကမြင့်မြင့်ပါတချို
ไอ้ปารมีโอกว่าตรงชาติพี่တော့มาไอ้ตู้เตอออกเนาะกูอ่ะอ้างๆพระพระนี่ไปได้ปารมีอ่ะไอ้เนาะกูมาตะเหมียเราไม่ရှိဘူးဆိုပြီးတော့စိတ်ပြက်လက်ပြက်နေပါအောင်မလုပ်ဘူးဆိုရင်တော့ဒါကိုယ့်ရဲ့အဖြစ်ပဲဖြစ်သွားမှာအဲ့ဥပမာပေးထားတယ်ဗျာခင်ဗျာဟိုအဲ့တရားဟိုအဲ့စေတားလေးစေတားလေးငါးတားလေးနှစ်တားလေးအဲ့လိုเนาะပေးထားတယ်စေတားလေးဓမ္မအသိထားပြီးတဲ့မြုပ်ကြီးတော့အဲ့တိုးပါအောင် เออไอ้เอลโลปี้ท่าเลยสรุปเอ้ามาเอ้ยเนาะเอลโลซะเอลโลเสดาเลยงาตาเลยตัดลายไปแล้วไอ้ไม่ตู้ป้องลงได้หลูโหว่าแหละเปลี่ยนยกได้ไอ้เปลี่ยนยกได้เนี่ยเอลโลเว้ยกูเนี่ยปารมีไม่ตู้ป้องไอ้ตู้ป้องไม่ลงอยู่สรุปเนาะฉิท่าได้ปารมีแล้วมาพระธิกิเปลี่ยนยกได้ไหนล่ะเอลโลเนาะอาจารย์ดีปารมีเปลี่ยนท่าปารมีกว่าฉิกันไปแล้วตู้เตอออกกว่าลุบพวกหลูเนี่ยตาวินชื่อเอลโล Thank you, Guru. Yeah, ยอบ่เนาะซิเซซิเซบ่ได้ซิเซซิโรไม่ใช่สิล่ะอาจารย์เนาะไอ้เนเน่เปลี่ยนตัวจริงเอาเลยเนาะน่ะสงามไอ้เซมนี่ลောက်แจ่นเลยสรุปมาเออเอาไป Emma, virtual ethics often engage in commonplace. No, the paramine patate yare, Uchira kama, bane a periyama, dotwilels, or lure, no, commonplace or kama, tionetio, a common surakama, the sintule yarema, umatao, the tionetio, a the kuku, lode kama, the kayu, loda chin to be back, kayu chechia, mutu, re yare, she. ဒါကြောင့်မတူတဲ့အရာတွေကဘာအောင်တယ်ပြီးတော့မှကွဲခြားသွားလဲဆိုတော့သူ့ရဲ့ဒီ virtue ethics သူ့ရဲ့လက္ခဏာနဲ့အပေါ်မှာမူတည်ပြီးတော့မှသူက
quay qua rồi đi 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 học chỗ bây giờ mà number three ấy đông cháu bây giờ mà people can only become morally excellent person by being themselves. Ai cho mình thì biểu chỉ là nhà nào đi đâu mà the saints has always been an original never imitation. Nhà nào đi đâu mà từ lâu bảo đấy original không là từ lâu biểu chỉ là bảo đấy rồi. Cái này bị thay đấy rồi á. Tiếng này tiếng mà tụi mình ấy nhà nào đi bao giờ mình nhà nào chỉ đạt đấy. Tôi lấy tụi nhau copy đâu biết mà nhà nào chỉ đạt. Tụi original, tụi original tụi á tụi bao học và lâu đấy. Nhà nào chỉ học tụi lâu đấy. Thế là thì nhà nào đi mới phá luôn á. Tôi là thì đây là lục đá điêu này này, yếu tâm mà lục đá điêu phải. Nhà nào này này mới phá luôn. Thế mà tụi chỉ là để khảo mà. Thế là cái thì chỉ xem nào tụi đấy. Ai thì mà tụi hiện đại này thành quá đấy. Ai bao nhiêu tiền đấy? Ai lúc ấy tụi nhà nào chỉ đạt rồi. Đó là tụi original.No, to me, I'll be here. The near up here, to me, I see any piroma. Yaram who to go naga, the Pyarikin beat her a boa, lekan piroma, a barmio, two bound loader of Yogena. Yogena Valesero, the barmisura, cuckoo naga, no, lekan piro, quay boama, chincham, naima. Wa era, quay a boa, chitwa. Ma lumia, ah, ludiawa, the Pyadia she, no, that chincham nine, that's two down nine, that's doing a blue.So down lại sự rồi tụi nhà ấy sự lại tụ bây giờ mà, ấy nó lại lại vào nó ăn chay ông này mập xíu bù, cô này cái đi ăn cái cô ấy bùa này thắt tụ cho ông, qua lấy khăn bây giờ mà, chân chạm mặt đó này, cái lỗ chân này mà chân này, never imitation, nó, the saints never imitation, and imitation sự là, lũ tiêu bông tụ cú chân này không, tụ cô này cái chân này à, ai cho mà parmi sự là đấy, cô này cái chân mà vậy, yeah.Never people come clones, no? Ma clones are a valet or a pondu. A ludiawa, a chusu to relu, say out. So, you know, the clones, saving up here, now you trace and eat a malone as a lurio let lone. Now, Namurim ho wure. Lua, the mane to relu, kabaguma, say out of shimla, stay out the allo shimla, so rale, but she wure, who diawa, they out heavy. I don't, Pyarikin Pazidara, who diawa, they out heavy.The are the Pondu Puareyam Hogule. Achamlo, the we as individuals can actually become virtuous. The Duru Aloha, the duty of Chinhare, no, through Ba duty of Chinha, Kugunaga, no, Lekane, Kuibago, Lekane, a Lekane Boago, wa Parami, Dodeo, Jusa Birma, Chinchan, so you know, Ludaya, virtuous.Parmi ne shin na ne du bo gu li shi la ma shi de ba cha e ma di ni ya ma di parmi ne shin na bu twae le ma lu le so ro cardinal virtues no cardinal virtues ya ba le le so ro cardinal virtues ya prudence so pro ma a ra nyan pinya a myo myin shi chin number 1 number 2 kha ba le justice no justice so ra ti a myat ta mu shi chin number 2Brave, courage, namo brave, namo courage, bravery, namo courage. Nam ba lai su no. Yes, one the ti shi chin. Cho chi ra ba lai su. Man diya om nyan nubi ra man diya tuwe. Se ti de. Mo no. Parmi mo. Pi temperance. Temperance ha. Chin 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 ne. Ni thai nai chin. Uma thao ro. Kua di mo no. Yen chai de. Bia chai de. Wan chai de su no. Ha chai dain kua. Alun chun. Tao tung fu tuwe. Ma ho be ne.Chin chain, you know, Lord Love, Chin chain, I put Nora to a land to the Nora to that daughter to the Chimanga. She repeats you kind of that is a grandma, that you will know that who, go ye, or no, let loose away, you know, who ye, PC, Boma, Yakwe, Boma, Hope, and eh, when Noda will take you nine, or no, Barmy, no, damn you, Lehu, cut in a majus or deep Barmy, Lehu, or Dimaro, me, you know, Erie, you call it.St. Thomas Aquinas about your knowledge or describe one type of person, a just person. The Amyata Mugu, Yanule, Ugu, Piam, eh, Paramine, Chinjanekamare. The Amyata Mu, eh? Temperance and bravery exist in order to help to be a person to be just. No? The Amyata Mugu, the Amyata Ridu, Chit Napute, Palules, or the temperance, Chinjanjing, Nitain Tapu Lure, bravery.Yes, one the shifu lure. I know who shimatane, what the amyata lu. The amyata mu, what
They are effectively auxiliaries, right? Likewise, prudent inspection to determine the concrete mean for the judges and temperance and courage. You know, prudent justice, temperance, courage. ဒီအဲ့ဘောနော်တရားမြတ်တာချင်းချင်းချင်းနိုင်ချင်းပြီးမှာယေရှုဝန်တတိရတခုနဲ့တခုပေါ့နော်ဒီအဲ့ဘောနော်ဒေါသအောင်ထင်းချုပ်နိုင်ဖို့ဖြင့်ယေရှုဝန်တတိရှိဖို့ဟာဒီညံ့မျောမြန်နေပြီးတော့မှာပို့ဆောင်ပေးတယ်ဒါလို့ရင်မကောင်းဘူးဒါလို့ရင်သူ့ရဲ့ချိုးဆက်ပါဖြစ်နိုင်တယ်ဆိုပြီးတော့မှာကြိုးတင်ပြီးတော့မှာမြင်တဲ့အတွက်ဒီ The just virtuous person, then the other virtuous help the person to be just, no? ဘာနော်တရားမြတ်တာကိုမှုကိုဘာနော်တရားမြတ်ချင်းနဲ့ရှင်တန်တဲ့လူအားတဲ့ပါရမီနဲ့ရှင်တန်တဲ့လူပဲဖြစ်တယ်ဘာပြီးတော့မှဒီတခြားပါရမီတွေဖြစ်တဲ့ဒီအဲဉာဏ်ပညာအင်းချင်းချင်းနိုင်ချင်းအင်းယေရှုတတိတရားသူတယောက်ကိုတရားမြတ်အားဆိုတာရှင်တန်နိုင်ဖို့အတွက်အခုညီပေးတယ်အဲ့လေးခုနော် တိချပြန်စစချင်းအဲ့ဒါပဲတိချပြန်စစချင်းတဲ့ခါမှာဒီတရားမြတ်တာချင်းဟိုမျက်နိုးတဲ့လူဟာဒီအဲ့သူ့ရဲ့တရားမြတ်တာချင်းဟာငါလို့ရင်ဘောနော်တရားကတရားမမြတ်တာဘူးဆိုရင်တရားမြတ်တာချင်းမရှိဘူးဆိုရင်ငါမှာဘုရားတခင်ရဲ့လူတော်နဲ့ကန့်ညီမှုရှိမှာမဟုတ်ဘူးအဲ့ရှင်တန်တဲ့ဘုရားဟာဒီဘောနော်ဒီအမှန်တရားနဲ့ရှင်တန်တဲ့ဘုရားမဟုတ်ဘူးဆိုတော့သူ့ရဲ့ prudence လုတ်ဆောင်တဲ့ဒီမကောင်းတဲ့မတရားတဲ့အရာကိုကမလုပ်ဘူးပြီးတော့မှအဲ့တရားမြတ်တတ်မှုကိုပြောရဲဆိုရဲရှိဖို့အတွက်သူ့မှာ เนาะยูอะไรไปเนี่ยบาပြောเลยสรุปติเยซูเจ้ามาฮ้อတော့เนี่ยฮ้อเลยสรุปไม่รู้พันธุ์ซี้มั้ยตัดเป็ดมั้ยเนาะยีซูเจ้ามาฮ้อมั้ยเนี่ยเราไม่เห็นได้หูเราเยซูหลุดได้สึกาได้เยซูเนี่ยสึกาก็เว้ยสรุปหน้าท่องมั้ยสรุปถ้าคาเรจแม้ตัวอ่ะไอ้เตียอ่ะมันกันหมู่ชื่อเลยสรุปว่าญาณปัญญาภิญติเลยพี่แล้วมาดีตัวเนี่ยคาเรจเยซูตติอาภิญติอ่ะกูรู้เปลี่ยนตกเปลี่ยนเยอะเลย ပြီးတော့မှသူတို့တရားဟောတယ်ဆိုတာမကောင်းတာမဟုတ်ဘူးကောင်းတာပဲလို့ပဲဒါတရားမြတ်တာဖြစ်ဆိုတာဒီလေးခုကနေပြီးတော့မှအဲတခြင်းလို့သူတို့ထိန်းချုပ်နေတဲ့အတွက်ဒီလေးခုကိုဒီဘောနော်ဉာဏ်ပညာတရားမြတ်တာချင်းချင့်ချိန်နိုင်ချင်းပြီးရေဆွတ်တဲ့ဒီလေးခုကိုကျွတ်ဖို့ကလည်းမှာမြင်ရန်ရှိတယ်ဆိုရင်ဒီအရာတွေကသူ့ကိုပါရမီရှိတဲ့ပုဂ္ဂိုလ်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်အနေနဲ
ဒီလိုမျိုးဆိုတော့ဒီဘာကျူးဆိုတာရှိတယ်။ဘာကျူးတော့ပါလဲဆိုတော့ faith, hope and love. เนาะยุ่งจริงๆเหมียวเล่นจริงชิลิเนี่ยจริงชิชิไม่ตาเนาะถ้าจรสุตตามิตรมาเนี่ยสวยเอ้อพระอาจารย์เนี่ยใส่ได้ยาวเนาะพี่กันเนี่ยบาจุสว่ากูเนี่ยกูเนี่ยปုံจริงเนี่ยใส่ได้ปารมีปารมีอ่ะเนาะคุณครูเนาะญาติเนี่ยใส่ได้ปารมี 3 ดูแล้วทีโอโลจีวาจูเนี่ยฉะนั้นเปลี่ยนไปแล้วทีโอโลจีเนี่ยทีโอโลจีเกวาจูอ่ะยุ่งจริงๆเหมี่ยวเล่นจริงชิลิเนี่ยจริงThank you ครับโอเคThank you အဲ့ဒီ၄ချက်ကအဲ့ဒီ၄ချက်ကတော့တခုရတခုဆက်ဆက်ပြီးတော့ကွာသွားမှာပဲဟုတ်တယ်အမြဲဆက်ဆက်တယ်တခုခုလို့ဆိုတော့ဒီတရားမြတ်တမှုတရားမြတ်သူရှိလားမရှိဘူးလားဆိုတော့ကိုယ့်ပရူဒန့်စာနေပြီးတော့ကညံ့ပညာနေပြီးတော့ဆုံးဖြတ်ပေးမယ်အဲ့တရားမြတ်တမှုတိုင်းဟိုကရှင်းတယ်မဟုတ်တဲ့ပြောရဲ့အဲ့ဘောနော်
ကျောင်းနိုင်ဖို့အတွက်ကျောင်းနိုင်ဖို့အတွက်အဲချင်းချင်းအဲချင်းချင်းနဲ့ရတယ်ခုမှဒေါသထွက်တဲ့ချိန်မှာဟိုချင်းချင်းနိုင်နဲ့ရပါလဲတెంပရန့်ချင်းချင်းနိုင်နဲ့ရနေပြီးတော့မှကိုဒီချင်းချင်းနိုင်နဲ့ပါတယ်မြတ်ကိုဒေါသလျောက်ကိုထီလျောက်ပေါ့နော်စိတ်လိုက်မှန်ပါမလုပ်ဖို့အတွက်ဒီပါရမီရနေပြီးတော့မှကိုထိန်ချောင်းပြီးဒီပါရမီလေးခုကဒီကအခြေခံကြရတဲ့အရာနော်သူတယောက်ပေါ့နော်သူရဲ့ပါရ
And so, you know, Yeah, good. Only just some of the